ဒီဗီဒီယိုလေးမှာတော့ AI အကူအညီနဲ့ကျွန်တော်တို့ဓာတ်ပုံတွေကိုစကားပြောအောင်လုပ်လို့ရတဲ့နည်းလမ်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့အတွက်ကျွန်တော်တို့အရင်ဆုံးဒီ browser တစ်ခုလေးကိုသွားမယ်။ပြီးရင်ကျွန်တော်တို့ဒီ website လေးတွေကိုသွားပါ studio.dind တွေကိုဝင်လိုက်ပါ.com ဆိုပြီးတော့ဝင်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ DID website တွေကိုရောက်သွားပါလိမ့်မယ်အဲ့တော့အရင်ဆုံးတော့ကျွန်တော်တို့ဒီမှာကိုယ့်ရဲ့ Gmail account တစ်ခုနဲ့ sign in လုပ်ပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာဒီအောက်က gas ဆိုတာလို့နှိပ်ပြီးတော့ကျွန်တော်တို့ဒီမှာ log in sign up ဆိုတာလေးရှိပါတယ်သူ့ကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့ဒီ continue ရဲ့ Google ကိုရွှေ့လိုက်ပါပြီးတော့ရင်ကျွန်တော်တို့ဒီ go login လုပ်မယ် Gmail account တစ်ခုကိုရွှေ့ပေးလိုက်ပါโอเคဒါဆိုရင်ကျွန်တော်တို့ရဲ့ account တွေကို login ဝင်လို့ကြည့်သွားပြီပေါ့နော်ပြီးရင်ကျွန်တော်တို့ video လေးကိုဓာတ်ပုံတွေကနေကျွန်တော်တို့စကားပြောတဲ့ video လေးဖန်တီးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ create video ဆိုတာလေးကိုနှိပ်လိုက်ပါပြီးတော့ရင်ဒီမှာသူ့မှာပေးထားတဲ့ကျွန်တော်တို့ဒီပုံတွေဓာတ်ပုံတွေကိုသုံးခြင်းနဲ့ဆိုရင်လည်းရတယ်ပေါ့နော်ဒီမှာတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့ပုံတွေကိုသုံးလို့ရတယ်ဒါမှမဟုတ်ဘူးကိုစိတ်ကြိုက်ကိုကြိုက်တဲ့ပုံကိုကျွန်တော်တို့ကခေါ်ယူခြင်းနဲ့ဆိုရင်တော့ဒီမှာအပေါင်းလက္ခဏာတွေနဲ့ add ကိုနှိပ်ပြီးတော့ပုံလေးကိုခေါ်လိုက်ပါမယ်ဒီမှာတော့ကျွန်တော် desktop ပေါ်မှာနမူနာပြဖို့ရအတွက်ပုံလေးတစ်ပုံခေါ်ယူလိုက်ပါမယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစကားပြောခိုင်းဖို့ရအတွက်ကျွန်တော်တို့ဓာတ်ပုံလေးတစ်ပုံရှာပါပြီပြီးတော့ရင်ကျွန်တော်တို့ကဒီပုံလေးကိုကျွန်တော်တို့ကကိုယ့်ရဲ့အတန်နဲ့ပြောခိုင်းပါလားဒါမှမဟုတ်ကျွန်တော်တို့ကစာရေးပြီးတော့မှသူ့ကိုစာဖတ်ပြခိုင်းပြီးတော့ပြောခိုင်းမလားဒီမှာရွေးလို့ရတယ်ကျွန်တော်ဒီမှာ script ရှိတယ် audio ဆိုတာရှိတယ်ပေါ့နော် audio ကိုသုံးမယ်ဆိုရင်တော့ကိုယ့်ရဲ့အတန်ကိုအတန်သွင်းထားတဲ့ file ကိုကျွန်တော်တို့က upload လုပ်ပေးရမှာဖြစ်တယ်တကယ်လို့ကိုကစာရိုက်ပြီးတော့ပြောခိုင်းမှာဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ဒီ script ကိုရွေးပေးရမှာဖြစ်တယ်ပေါ့နော်အဲ့တော့လုပ်ပုံလုပ်နေရတော့အတူတူပါပဲအဲ့တော့ဒီမှာတော့ကျွန်တော်နမူနာအနေနဲ့ကျွန်တော်တို့ဒီစာသားလေးကိုကူးလိုက်ပါမယ်ဒီမှာကျွန်တော်ကြိုရေးထားတဲ့စာသားလို့ရှိတယ်ဒီကောင်လေးကို copy ယူပြီးတော့ဒီ script နေရာမှာထည့်ပေးလိုက်ပါမယ် paste ချလိုက်ပါမယ်ပြီးတော့ရေကျွန်တော်တို့ကမြန်မာစကားမြန်မာလိုပြောခိုင်းမှာဖြစ်တဲ့အတွက်ဒီ language နေရာမှာကျွန်တော်တို့ကသူမြန်မာကို Burmese ကိုရွေးလိုက်ပါဆိုတော့ဒီမှာ Burmese မြန်မာဆိုတာရှိတယ်ပြီးရင်ဒီမှာကိုယ့်ရဲ့ပုံကအမျိုးသားပုံဖြစ်တဲ့အတွက်ဒီ voice over မှာကျွန်တော်တို့ကဒီယောက်ျားလေးမေးဆိုရဲအောက်ကတီဟာဆိုရဲအဲ့လိုရွေးပေးလိုက်မယ်တကယ်လို့ မိန်းကလေးတန်နဲ့ပြောစေချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ female ယောက်ပါနီလာဆိုတာကိုရွေးလို့ရတယ်ပေါ့နော်โอเคကျွန်တော်ဒီမှာတီဟာကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ကနမူနာနားထောင်ကြည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ last time ဆိုတာလေးကိုနှိပ်ပြီးတော့နားထောင်လို့ရတယ်ဒီကလာပါ tutorial line မှာကျိုးဆိုပါတယ် video လေးမှာတော့ Passion Facebook နဲ့ Internet domain တွေကိုပြပြပေးတော့မှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ဒီမှာ generate video နှိပ်လိုက်ပါပြီးရင်တော့သူကဒီ video အတွက်ကျွန်တော်တို့ credit ဘယ်လောက်ကုန်မလဲဆိုတာကိုသူကဒီမှာပြပေးတယ်ပေါ့နော်1 credit ကုန်မယ်ပေါ့ဒါကတော့ကိုယ့်ရဲ့ဒီကိုလုံးမဲ့ဗီဒီယိုကစသားရှိရင်ရှိသလိုကျွန်တော်အတန်ဖိုင်ကအချိန်ကြာသလိုဒီ credit ကပို့ပြီးတော့မှကုန်မယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ကအတူလေးပဲဖြစ်တဲ့အတွက်သူက1 credit ကုန်မယ်ပြီးရင်ကျွန်တော်ဒီမှာ generate ကိုနှိပ်လိုက်ပါโอเคဒါဆိုရင်ဒီမှာသူဒီ generating video လုပ်နေပေါ့နော်ဒါလေးကိုခဏစောင့်ပေးရပါမယ်โอเคဒါဆိုရင်ကျွန်တော်ဗီဒီယိုလေးရပါပြီပြီးဒီဟာလေးကိုကိုယ့်ရဲ့ set တွေကို download လုပ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီ player asset လေးတွေကိုနှိပ်လိုက်မယ်ပြီးရင် download ဆိုတာလေးကိုနှိပ်လိုက်ပါโอเคဒါဆိုရင်ဒီမှာ download complete ဆိုပြီးတော့ပြသွားပြီကျွန်တော်ဒီမှာနှိပ်ပြီးတော့ဖွင့်ကြည့်လိုက်ပါမယ်အင်္ဂလာပါ tutorial line မှာကျိုးဆိုပါတယ်ဒီရလေးပါ Passion Facebook နဲ့ Internet domain တွေကိုပြပြပေးတော့မှာဖြစ်ပါတယ်โอเคပါဒါကတော့ကျွန်တော်တို့ဒီဓာတ်ပုံတွေကနေစကားပြောတဲ့ဒီ
ရုပ်တံဖိုင်လေးကိုဖန်တီးခြင်းနဲ့ဆိုရင်ခုပြောတဲ့နီလာလေးတိုင်းလောက်ဆောင်ပေးလို့ရပါတယ်